တို့ကျမကြီးကနေကြိုဆိုပါရစေ။အခုပြောမယ့်အကြောင်းအရာကတော့အမျိုးသမီးအဖြူစင်တာတွေနဲ့ပတ်သက်တဲ့အကြောင်းအရာတွေပဲဖြစ်ပါတယ်။အမျိုးသမီးတိုင်းအသက်အရွယ်တိုင်းအဖြူစင်ပါတယ်။အမျိုးသမီးမိမကူကနေပြီးအရည်တွေထွက်လာတာကိုအဖြူစင်တယ်လို့ခေါ်ပါတယ်။အဖြူစင်တာကအမျိုးသမီးတွေအတွက်မရှိမဖြစ်လိုအပ်ပါတယ်။မိမကူလမ်းကြောင်းကအဖြူစင်မှပဲမိမကူလမ်းကြောင်းမှရှိတဲ့ cells အဟောင်းတွေ bacteria တွေကိုဖယ်ရှားပေးပြီးမိမကူလမ်းကြောင်းကိုတန့်ရှင်ရည်ပြုလုပ်ပေးပါတယ်။မိမကူအတွင်းယောဂပိုးဝင်တာကနေလည်းကာကွယ်ပေးပါတယ်။အရည်တွေထွက်မှပဲမိမကူလမ်းကြောင်းကချောမွေ့ပြီးတော့လင်းဆက်ဆန်တဲ့အခါမှာလည်းပဲအဝင်ထွက်လွယ်ကူစေပါတယ်။အမျိုးသမီးငယ်အများစုရာသီမလာခင်အဖြူဆစင်ပါတယ်။တချို့သူကတော့တစ်နှစ်နှစ်နှစ်လောက်ထိအဖြူစင်ပြီးမှပဲရာသီဆလာပါတယ်။သွေးဆုံးပြီးနောက်ပိုင်းအဖြူစင်တာပိုပြီးတော့နည်းပါတယ်။အဖြူစင်တာကအမျိုးသမီးတူအတွက်အများကြီးကောင်းကျိုးပေးပါတယ်။မိမကူကနေပြီးတော့ထွက်လာတဲ့အရည်တွေကအရည်ကြီးလည်းဖြစ်နိုင်တယ်၊ပြစ်ခဲတဲ့အရည်တွေလည်းဖြစ်နိုင်တယ်။တူနဲ့တူကွာခြားမှုရှိပါတယ်။တချို့သူကအဖြူစင်တာနည်းပြီးတော့တချို့သူကအဖြူစင်တာများတဲ့အတွက်ကြောင့်မို့ဒီလိုမျိုးအမျိုးသမီးအသုံးပြုတဲ့အခံပစ္စည်းကိုလည်းအသုံးပြုပေးရတာတွေလည်းရှိနိုင်ပါတယ်။ရာသီဆက်ဝိုင်းပေါ်မှာမူတည်ပြီးတော့တချို့ရက်တွေမှာအဖြူစင်တာပိုပြီးတော့များပါတယ်။ဥပမာမမျိုးဥကျွေးချိန်မှာအဖြူပိုပြီးတော့ဆင်းပါတယ်။အမျိုးသမီးတွေလိမ့်စိတ်နိုးကြွတဲ့အခါမှာဆိုလို့ရှိရင်လည်းပဲအရည်တွေပိုပြီးတော့ထွက်ပါတယ်။ကိုယ်ဝန်ဆောင်တဲ့အချိန်မှာဆိုလို့ရှိရင်လည်းပဲအဖြူစင်တာပုံမှန်ထက်ကိုပိုပြီးတော့များပါတယ်။အဖြူစင်းတဲ့အခါထွက်လာတဲ့အယောင်တွေကတော့အဖြူရောင်အကြည်ရောင်တွေဖြစ်ပြီးတော့အပြင်ကိုရောက်တဲ့အခါမှာဆိုလို့ရှိရင်အောက်ဆီဂျင်နဲ့ဓာတ်ပြူလိုက်တဲ့အတွက်ကြောင့်မို့တစ်ခါတလေအယောင်နည်းနည်းလေးပြောင်းလဲနိုင်ပါတယ်။ကြက်ဥအကာလိုအယောင်နည်းနည်းလေးဝါနေတာလည်းရှိနိုင်ပါတယ်။တစ်ခါတလေမှာအညိုရောင်တွေအနီရောင်တွေနည်းနည်းလေးသန်းနေတတ်ပါတယ်။ဒီလိုအညိုရောင်တွေကရာသီမလာခင်နဲ့လာပြီးနောက်ဆုံးရက်တွေမှာဖြစ်တာများပါတယ်။ဒီလိုအယောင်တွေကအရင်ကကြန့်ရှိနေတဲ့သွေးဟောင်းတွေရာသီအစပိုင်းနဲ့အဆုံးရက်တွေမှာထွက်တဲ့သွေးတွေကနည်းတဲ့အတွက်ကြောင့်မို့အဖြူစင်းတာနဲ့ပေါင်းပြီးတော့အညိုရောင်တွေဖြစ်လာတတ်ပါတယ်။ရာသီဆလာဖို့အစပြိုနေတဲ့အမျိုးသမီးငယ်တွေမှာလည်းပဲဒီလိုမျိုးအညိုရောင်ပါတဲ့အဖြူစင်းမှုတွေလည်းဖြစ်တတ်ပါတယ်။ဟော်မုန်းပါတဲ့သရေသားဆီးတွေကိုအသုံးပြုတဲ့အခါမှာဆိုလို့ရှိရင်လည်းအဖြူစင်းတာအပြောင်းအလဲဖြစ်နိုင်ပါတယ်။အဖြူစင်းတဲ့အခါလူတဦးနဲ့တဦးအနက်ကွာခြားမှုနည်းနည်းလေးတော့ရှိနိုင်ပါတယ်။တချို့လူတွေကဘာအနက်မှတိတ်မရှိပါဘူး။တချို့လူတွေကတော့အနက်နည်းနည်းလေးပိုနိုင်ပါတယ်။ဒါပေမဲ့အရန်ကြီးတော့အနက်မပြင်းကြပါဘူး။ကိုယ့်ရဲ့အမျိုးသမီးအင်္ဂါနက်အပေါ်မှာစိုးရိမ်စိတ်တွေမဖြစ်ကြပါနဲ့။ဒါတွေကကိုယ့်ရဲ့လိန်ဆက်ဆံပေါ်ကိုလိန်စိတ်နိုးကြွလာအောင်အကူအညီပေးတဲ့အရာတစ်ခုလည်းဖြစ်ပါတယ်။ပေါ်ပြပါအရာအားလုံးအဖြူစင်းတဲ့အခါထွက်တဲ့အနံ့တွေအယောင်တွေအရည်အနှဲများတွေကတဘာဝပဲဖြစ်ပြီးတော့လူတဦးနဲ့တဦးအပေါ်မူတည်ပြီးကွာခြားမှုတွေအများကြီးရှိနိုင်ပါတယ်။ဒါကြောင့်မို့ကိုယ်ခန္ဓာအကြောင်းကိုကိုယ်သိထားဖို့အရေးကြီးပါတယ်။ကိုယ်ခန္ဓာကဘလို့ပုံသဏ္ဍာန်အဖြူစင်းတက်လဲဘလို့အခြေအနေကကိုယ်အတွက်ပုံမှန်ဖြစ်လဲကိုယ့်ကိုယ်ကိုသတိပြုပြီးလေ့လာပါကိုယ့်အကြောင်းကိုသိမှပဲကိုယ်ခန္ဓာကနေအဖြူစင်းမှုတွေပြောင်းလဲလာမယ်ဆိုလို့ရှိရင်ချက်ချင်းသိပြီးတော့ဘယ်အချိန်မှကုသမှုယူရမလဲဘလို့ကုသမှုမျိုးကိုယူရမလဲဆိုတာကိုယ့်ကိုယ်ကိုပို့ပြီးနားလဲလာမှာဖြစ်ပါတယ်ပုံမှန်အခြေအနေကိုသိပြီးဖြစ်တဲ့အတွက်ကြောင့်မို့ယောဂပိုးဝင်တဲ့အခြေအနေကိုဆက်ပြီးတော့ကြည့်ရအောင်ယောဂပိုးဝင်တဲ့အဖြူစင်းမှုကိုအဓိကဖြစ်စေတာကတော့ဘက်တီးရီးယားရဲ့မိုရဲ့ကပ်ပါးကောင်ရဲ့သူတို့၃မျိုးကပဲအများဆုံးဖြစ်တဲ့အတွက်ကြောင့်မို့ဒီဗီဒီယိုထဲမှာဒီအကြောင်းအရာ၃မျိုးကိုပဲအဓိကဦးစားပေးပြီးဖော်ပြသွားပါမယ်။ဘာကြောင့်မိုယောဂဖြစ်ရသလဲမိုတွေကဘယ်ကနေလာသလဲဆိုလို့ရှိရင်အမျိုးသမီးအင်္ဂါလမ်းကြောင်းတစ်ဝိုက်မှာအမျိုးမျိုးသောဘက်တီးရီးယားတွေမိုတွေကသဘာဝအတိုင်းတည်ရှိပြီးတော့တစ်ဖက်နဲ့တစ်ဖက်ပမာဏများများတတရှိပြီးအမျိုးသမီးအင်္ဂါကိုကာကွယ်မှုပေးထားပါတယ်။ဒီလိုတစ်ဖက်နဲ့တစ်ဖက်ပမာဏများတရာကနေတစ်ခါတလေဘက်တီးရီးယားပမာဏကနည်းသွားပြီးတော့မိုပမာဏကများလာတတ်ပါတယ်။ဒီလိုမများတဲ့အခြေအနေတစ်ခုရောက်တဲ့အခါမှာဆိုလို့ရှိရင်မိုအင်အားကများလာတဲ့အတွက်ကြောင့်မိုကြောင့်စပြီးတော့အဖြူစင်းတာတွေဖြစ်ပါတယ်။ဘက်တီးရီးယားပမာဏဘာကြောင့်နည်းသွားတယ်လဲဆိုတာကိုတော့အတိအကျမသိပါဘူးဖြစ်နိုင်ချေအကြောင်းရင်းကတော့အမျိုးသမီးအင်္ဂါကိုထက်ခါထက်ခါဆေးတဲ့သူတွေအထူးသဖြင့်အနက်မွေတဲ့ဆက်ပြတွေနဲ့ဆေးကြောတဲ့သူတွေနေထိုင်မကောင်းလို့ပိုသက်ဆေးတောက်တဲ့အခါပိုသက်ဆေးတွေကအမျိုးသမီးအင်္ဂါမှာရှိရဲ့ဘက်တီးရီးယားကိုပါတတ်သွားတဲ့အတွက်ကြောင့်မို့အကာအကွယ်ပေးတဲ့ဘက်တီးရီးယားပမာဏပိုနေသွားပါတယ်။တချို့ယောဂသည်တွေဥပမာစီးကျိုသွေးကျိုယောဂသည်တွေခန္ဓာကိုယ်ခုခံအားနည်းတဲ့သူတွေကိုယ်ဝန်သည်တွေသူတို့တွေကမိုကြောင့်အဖြူစင်းမှုခဏခဏဖြစ်တတ်ပါတယ်။စီးကျိုသွေးကျိုရှိတဲ့သူတွေအနေနဲ့ဆရာဝန်နဲ့ပြသပါအကြောင်းကတော့စီးကျိုအခြေအနေထိန်းချုပ်မှုမရှိတဲ့အတွက်ဒီလိုမျိုးမိုကြောင့်အဖြူစင်းရခြင်းဖြစ်ပါတယ်။မိုကြောင့်အဖြူစင်းတဲ့အခါအမျိုးသမီးအင်္ဂါတစ်ဝိုက်ရိုက်ရံပြီးတော့န
ีลาเร่ยาวเย็นลาเร่เล่นเส้นเดียกาสีตัวเดียกานาจิมูเร่สตาร์เร่พิเศษบาร์เร่โมจาวอพิวเซนเดอดีกาเลขนาการออพิวเซนเดอจีกาพิววีรอมาลายน้องอลงตีเล่โรมิโออลงเล่เร่ปาลาตบาร์เร่พอบยาวเลขนาเร่กาโกมาพิลามะกุกุกุโมโลตันเดยาวเวมะโซโลชิพอบยาวสีนิมิโอกูอตงบิเวโลนายมาเร่ดิสีนิมิโอกาเมย์มะกูเร่มาเทเร่สีดาวยอเล่นซียอนิมิโอต้วยวีรอลาบาร์เร่ဒီစေးနှမျိုးဘယ်စေးကိုဝယ်တုံတုံကိုနှစ်သက်ရစေးကိုအသုံးပြုပေးလို့ရပါတယ်ဒီစေးနှမျိုးကမတူပေမဲ့အလုံးလုံးပုံချင်းကတော့အတူတူပါပဲတစ်ခါတလေစေးဖာထဲမှာစေးတောက်တစ်တောက်ပဲပါလာတာတွေရှိမယ်တစ်ခါတလေစေးတောက်6တောက်ပါလာတာတွေရှိမယ်ဘယ်နှစ်တောက်ပဲပါပါတစ်တောက်ပါမယ်ဆိုလို့ရှိရင်ညာအရာဝင်ကနီးမှာစေးတောက်ကိုထည့်လိုက်ပါ6တောက်ပါမယ်ဆိုလို့ရှိရင်6ည7တိုက်ထည့်ပေးပါလိမ့်စေးကိုကြတော့တစ်ရက်2ချိန်ဒါမှမဟုတ်3ချိန်လိမ့်ပေးပြီးနပတ်လောက်လိမ့်ပေးပါဆေးတောက်ရောလိမ့်စေးရောပါတယ်ဆေးနှမျိုးစလုံးကိုတစ်ချိန်ထဲမှာအတူတူတွဲပြီးအသုံးပြုပါကိုဝန်သေးတွေအနေနဲ့ဆေးထဲတဲ့ပစ္စည်းအတန်ကိုအသုံးမပြုပါနဲ့လက်နဲ့ပဲထည့်ပါဆေးသုံးပြီးတပတ်နဲ့မတက်တာဘူးဆိုလို့ရှိရင်ဆရာဝန်ကြီးသွားပြီးမိုယောဂါဟုတ်မဟုတ်စစ်ဆေးကြည့်ပါတချို့သူတွေကကိုမိုကြောင့်အဖြူဆင်းနဲ့ထင်ပြီးတော့ဒီဆေးတွေကိုခဏခဏသုံးတတ်ပါတယ်ဒီဆေးတွေကိုခဏခဏသုံးမယ်ဆိုလို့ရှိရင်အမျိုးသမီးအင်္ဂါတစ်ဝိုက်မှာနာတာရှိစက်တာတွေနာတာတွေဖြစ်လာနိုင်ပါတယ်မိုးကြောဖြစ်တဲ့အဖြူစင်းတာကလိမ်ပိုင်းဆိုင်ရာကုသမှုယောဂတမျိုးတော့မဟုတ်ပါဘူးဒါပေမဲ့တစ်ခါတလေကိုယ်လိမ်ဆက်ဆံပေါ်နဲ့ကိုယ်ကြားမှာမိုးတွေကအပြန့်အလန့်ကူးနိုင်တဲ့အတွက်ကြောင့်မို့ကိုယ်လိမ်ဆက်ဆံပေါ်ရဲ့အမျိုးသားအင်္ဂါမှာခြောက်သွေးတာတွေနီးရဲတာတွေအဖြူစင်းတာတွေတစ်ခုခုရှိမယ်ဆိုလို့ရှိရင်စစောကအသုံးပြုခဲ့တဲ့လိမ်ဆေးကိုလိမ်ပေးလို့ရပါတယ်အမျိုးသားတွေအနေနဲ့ကတော့လိမ်ဆေးကိုအမျိုးသားလိမ်နံမှာလက္ခဏာပြောက်သွားတဲ့အထိလိမ်ပေးပါလက္ခဏာပြောက်ပြီးနောက်ထပ်အနည်းဆုံးတစ်ပတ်လောက်လိမ်ပေးပါလိမ်ဆေးလိမ်ပြီးမတက်တာဘူးဆိုလို့ရှိရင်ဒီတောက်ဆေးကိုလည်းအသုံးပြုပေးလို့နိုင်ပါတယ်ကိုယ်ဝန်တွေအနေနဲ့ဒီတောက်ဆေးကိုရှောင်ပါမိုကြောက်ဖြစ်တဲ့ယောဂါကခဏခဏပြန်ဖြစ်နိုင်ပါတယ်ဒီလိုမျိုးခဏခဏမပြန်ဖြစ်ရအောင်ကာကွယ်ဖို့အတွက်ပုံမှန်ဖော်ပြထားတဲ့ဆေးကိုလည်းအသုံးပြုပေးနိုင်ပါတယ်မိုကြောက်အဖြူစင်းလည်းသူ့ဘာသာသူအလိုလိုပျောက်ကင်းနိုင်ပါတယ်ကိုယ်ဝန်တွေအနေနဲ့ခလေးကိုမထိခိုက်ပါဘူးဘက်တီးရီးယားကြောင့်အဖြူဘာကြောင့်ဆင်းလက်ဆိုလို့ရှိရင်စစောကပြောထားသလိုအမျိုးသမီးမိန်းမကိုမှာအမျိုးမျိုးသောဘက်တီးရီးယားနဲ့မိုတွေပမာဏမြင့်မြတ်တတရှိပါတယ်အဲ့ဒီထဲမှာမှဖော်ပြပါဒီဘက်တီးရီးယားအမျိုးအစားတွေကအများစုနေထိုင်ပြီးတော့အမျိုးသမီးခန္ဓာကိုယ်လမ်းကြောင်းမှာအချင်းတက်တမျိုးထုတ်လုပ်ပေးပြီးတော့ pH နဲ့အောင်ပြုလုပ်ပေးပါတယ်တခါတလေမှာဒီဘက်တီးရီးယားအမျိုးအစားတွေကပမာဏနည်းသွားတက်ပြီးတော့တခြားဘက်တီးရီးယားပမာဏအများလာပြီးတော့ pH မြင့်မားလာပါတယ် pH မြင့်မားလာတဲ့အတွက်ကြောင့်မို့အမျိုးသမီးအင်္ဂါလန်ကျောင်းမှာအနံ့ဆိုးတွေထွက်ပြီးအဖြူစင်းမှုစတင်ဖြစ်ပေါ်လာပါတယ်ဒီလိုပါကြောင့်ဖြစ်လဲဆိုတာကတော့အတိအကျမသိပါဘူးဖြစ်နိုင်ခြေရှိတာကလိမ့်ဆက်ဆက်ပြီးတဲ့အခါမှာအမျိုးသားတွေရဲ့သုံးရည်ကနေထွက်လာတဲ့ pH ရေကအများကြီးအငန်ဓာတ်ပိုင်းမှာရှိရတဲ့အတွက်ကြောင့်မို့အမျိုးသမီးအင်္ဂါလန်ကျောင်းကိုမညီမျှမှုတွေပြုလုပ်ပေးတယ်လိမ့်ဆက်ဆက်ပေါ်အစ်စ်ပြောင်းတဲ့အခါမှာဆိုလို့ရှိရင်လည်းပဲဒီလိုမျိုးဖြစ်တာတွေများပါတယ်ဒါကြောင့်မို့ကွန်ဒွန်အသုံးပြုပါဘက်တီးရီးယားကြောင့်အဖြူစင်းတဲ့အခါမှာအဖြူစင်းတဲ့အရည်တွေကမိခိုးရောင်အရည်ကြီးတွေထွက်လာတတ်ပါတယ်အနံ့ကလည်းအရင်နံ့ပြီးငါးညိနံ့တလိုမျိုးလက္ခဏာပြပါတယ်အကယ်၍ကို့မှာဒီလိုလက္ခဏာပြမယ်ဆိုလို့ရှိရင်ဖော်ပြပါဆေးတွေကိုအသုံးပြုပေးလို့နိုင်ပါတယ်ဖော်ပြပါဆေးတောက်တွေကအမျိုးသမီးမိမကိုလန်းချောင်းထဲမှာထည့်ရမှာဖြစ်ပြီးတော့နံပါတ်1အမျိုးအစားကို3ည7တိုက်ထည့်ပေးရပါမယ်နံပါတ်2အမျိုးအစားကိုကြတော့6ည7တိုက်ထည့်ပေးရပါမယ်ဆေးတောက်မထည့်ချင်ဘူးဆိုလို့ရှိရင်ဖော်ပြပါလိမ်ဆေးကို9ည7တိုက်လိမ်ပေးပါအင်းဆေးတွေနဲ့အမျိုးသမီးအင်္ဂါထဲမှာထည့်တဲ့ဆေးကိုအသုံးပြုမယ်ဆိုလို့ရှိရင်လိမ်ဆက်ဆန်တာကိုခဏရပ်ထားပါကိုယ်နှုံသုံးမယ်ဆိုလို့ရှိရင်လည်းဒီဆေးတွေကြောင့်ခုန်နှုံပေါက်ပြဲတာတွေဖြစ်စေပါတယ်ကိုယ်ဝန်ထဲနဲ့နိုတိုင်းမိခင်တွေအနေနဲ့လိမ်ဆေးနဲ့မိမကိုအတွင်းထည့်တဲ့ဆေးတောက်ကိုပဲအသုံးပြုပါတောက်ဆေးကိုပဲအသုံးပြုချင်တဲ့သူတွေအနေနဲ့ကတော့ဖော်ပြပါတောက်ဆေးကိုမနက်တလုံးညတလုံး9ရက်ဆက်တိုင်းတောက်ပေးရမှာဖြစ်ပါတယ်တောက်ဆေးနဲ့ပတ်သက်ပြီးနောက်ပိုင်းအသေးစိတ်ဖော်ပြပေးပါမယ်တောက်ဆေးလိမ်ဆေးဆေးတောက်အားလုံးကအာနိသင်အတူတူပါပဲကိုနှစ်သက်ရကိုရွေးချယ်အသုံးပြုနိုင်ပါတယ်ဒီဆေးအသုံးပြုပြီးတပတ်နဲ့မတက်တာဘူးဆိုလို့ရှိရင်ဆရာဝန်စီသွားပြီးတော့စစ်ဆေးမှုပြုလုပ်ပါတခါတလေမှဒီဘက်တီးရီးယားကြောင့်အဖြူထပ်ဆင်းတာတွေဖြစ်လာနိုင်တဲ့အတွက်ကြောင့်မို့ဒီဆေးတွေကိုထပ်ပြီး
งยาลาริชิวาเรตชุดูเรนีเนี่ยดีซีตรงมีนาวไปมาโมจาวอพยุทธเซนายมาเรโมจาวอพยุทธเซมาโซโลชินนัมเบเนซีมิโอซาโกตรงอยู่ว่าดีนัมเบเนซีมิโอซากาโมด้วยยอแบคทีเรียด้วยยอนำยูสโลอเซนพีบาร์เดดีโลแบคทีเรียจาวอพิวทักขาทักขาเซนาโกกาเวเรอันนี้เนี่ยพอบยาบาเซโกอตงยูโลยาบาร์เดแบคทีเรียจาวพิวเซเนโซโลชินตุบาลาตุรอปยาวาตะบาร์เดดีโยกาโกกู้ชินละมะกู้ชินอูละโซราโกปอมาเวมูดีบาร์เดกูนซองเนตุอันนี้เนี่ยดีโยกาโกกู้ยามาဖြစ်ပါတယ်မကုဝဲနဲ့ထားမဲ့ဆိုလို့ရှိရင်ခလေးပြတ်ကြတာတွေဖြစ်စေနိုင်ပါတယ်ဒီယောဂကလိမ်မိုင်းဆိုင်ရာအကူဆတ်မှုယောဂတစ်မျိုးမဟုတ်ပါဘူးဒီဘက်တီးရီးယားတွေကလည်းအမျိုးသမီးရောအမျိုးသားရောခန္ဓာကိုယ်မှာတည်ရှိတဲ့ဘက်တီးရီးယားတွေဖြစ်ပါတယ်ကိုယ့်ရဲ့လိမ်ဆက်ဆံမှုအနေနဲ့ကုသစရာမလိုပါဘူးဒီကပ်ပါကောင်အမျိုးအစားကြောင့်အဖြူစင်းတာတွေလည်းရှိပါတယ်ဒီကပ်ပါကောင်ကြောင့်ကုဆတ်ယောဂကတော့လိမ်မိုင်းဆိုင်ရာကုဆတ်မှုယောဂတစ်မျိုးဖြစ်ပါတယ်အကာအကွယ်မပါဘဲနဲ့လိမ်ဆက်ဆံတဲ့အခါလိမ်ဆက်ဆံတဲ့ပစ္စည်းတွေအတူတူအသုံးပြုတဲ့အခါမှာလည်းပဲတူဦးကနေတူယောဂကူးစက်နိုင်ပါတယ်တခါတလေဒီယောဂကူးစက်မှန်းကိုမသိရပါဘူးယောဂလက္ခဏာပြတဲ့အခါမှာပဲကူးစက်မှန်းသိရပါတယ်ယောဂလက္ခဏာပြမယ်ဆိုလို့ရှိရင်တော့အမျိုးသမီးအင်္ဂါတစ်ဝိုက်မှာရားလာတွေနီလာတာတွေပေါင်တွင်းသားတစ်ဝိုက်မှာလည်းပဲရားလာတာတွေဖြစ်စေပါတယ်စီးသွားတဲ့အခါလိမ်ဆက်ဆန်တဲ့အခါမှာလည်းပဲနာကျင်မှုတွေဖြစ်စေပါတယ်အမျိုးသားတွေအနေနဲ့ကတော့စီးခဏခဏသွားချင်ပြီးတော့တုံးလွတ်တဲ့အခါနာနေတတ်ပါတယ်နေနဲ့ထိတ်မှာလည်းအဖြူစင်းတာတွေရှိပြီးတော့หนีပြီးတော့ရောင်နေတတ်ပါတယ်ဒီကပ်ပါကောင်ကြောင့်အဖြူစင်းမဲ့ဆိုလို့ရှိရင်အဖြူစင်းတာများပြီးတော့အရေကြီးလက်ထွက်နိုင်တယ်အရေပြစ်ခဲတာလက်ထွက်နိုင်တယ်အဝါနဲ့အစင်းရောင်ဖောက်တဲ့အဖြူစင်းမှုတွေဖြစ်စေပါတယ်အနံ့ကလည်းဆိုးပြီးတော့ငါးညိနှံ့လိုမျိုးထွက်နေတတ်ပါတယ်ဒီလက္ခဏာတွေဖြစ်လာမယ်ကိုလည်းမတင်ကားဘူးဆိုလို့ရှိရင်ဖော်ပြပါဆေးကိုမနက်တစ်ချိန်ညတစ်ချိန်ခုနှစ်ရက်ဆက်တိုင်းတောက်သုံးပေးရမှာဖြစ်ပါတယ်ဒီဆေးကိုအစားအစာနဲ့ဖြစ်စေအစားမပါဘဲနဲ့လည်းတောက်ပေးလို့ရပါတယ်အရက်နဲ့တွဲပြီးတော့မတောက်ရပါဘူးကိုယ်ဝန်သေးတွေအနေနဲ့ဒီယောဂကိုမကုဘဲနဲ့ထားမယ်ဆိုလို့ရှိရင်ခလေးစောစောမွေးတာတွေခလေးကိုအလေးချိန်မပြေတာတွေဖြစ်စေတတ်ပါတယ်ဖော်ပြပါဆေးကို no time meeting နဲ့ကိုယ်ဝန်3လအစပိုင်းမှာအသုံးမပြုသင့်ပါဘူးဒီဆေးကခလေးကိုလည်းထိခိုက်စေပါတယ်ယောဂကြောင့်ခလေးကိုထိခိုက်သလိုဆေးကြောင့်လည်းခလေးကိုထိခိုက်တဲ့အတွက်ကိုယ်ယောဂအခြေအနေပေါ်မှာမူတည်ပြီးကိုယ်ဝန်3လအတွင်းမှာကုသမှုပြုလုပ်ခြင်းလားမပြုလုပ်ခြင်းဘူးလားကိုယ်အပေါ်မှာပဲမူတည်ပါတယ်ကိုယ်ဝန်3လကျော်ပြီးတဲ့နောက်ပိုင်းမှာအသုံးပြုပေးလို့ရပါတယ် no time meeting တွေအနေနဲ့ဒီဆေးကိုတောက်မယ်ဆိုလို့ရှိရင်ခလေး one shot one ပြတ်တာတွေဘိုင်းနာဘိုင်းအောက်တာတွေဖြစ်စေနိုင်ပါတယ်ဒီကုဆက်ယောဂကိုကြတော့လိမ်ဆက်ဆံပေါ်နှစ်ဦးနှစ်ဖက်စလုံးအတူတူကုသရမှာဖြစ်ပါတယ်ဆေးမတောက်ခင်အရင်ဆုံးဆရာဝန်နဲ့တိုင်ပင်ပြီးကပ်ပါကောင်ကြောင့်အဖြူစင်းတာဟုတ်မဟုတ်ဆရာဝန်နဲ့အရင်ဆုံးတိုင်ပင်ပါဖော်ပြပါယောဂ၃မျိုးစလုံးကုသပေမဲ့လည်းအဆင်မပြေတာပဲဖြစ်ဖြစ်အမျိုးသမီးအင်္ဂါလမ်းကြောင်းကနေပြီးတော့သွေးရိုစီးတာပဲဖြစ်ဖြစ်ဆရာဝန်နဲ့ပြပါပါဒီလိုသွေးရိုစီးမှုကတခြားနောက်ခံယောဂတွေဖြစ်စေနိုင်တယ်လို့လိမ်မိုင်းဆိုင်ရာကုဆတ်ကြောင့်လည်းဖြစ်စေနိုင်တဲ့အတွက်ကြောင့်မို့ဘလို့လိမ်မိုင်းဆိုင်ရာကုဆတ်မှုတွေကိုယ်မှာဖြစ်တယ်လဲဆိုတာဆရာဝန်နဲ့အရင်ဆုံးစစ်ဆေးပြီးမှပဲမှန်ကန်တဲ့ကုသမှုတွေယူရမှာဖြစ်ပါတယ်ကို့ဘာသာကိုဆေးတွေကိုအလွန်အကျွံမတောက်ပါနဲ့တချို့ကုဆတ်ယောဂတွေကစောစောမကုဘဲနဲ့ထားမဲ့ဆိုလို့ရှိရင်နောက်ပိုင်းခလေးမရတာတွေခလေးယူဖို့လည်းခက်ခဲလာတာတွေဖြစ်စေတတ်ပါတယ်အမျိုးသမီးမိန်းမကိုတွေ၆သွေးနေတဲ့သူအနေနဲ့ယောဂပိုးဝင်မှုအယံကိုလွယ်ကူပါတယ်အမျိုးသမီးမိန်းမကိုအတွက်အရေးကြီးတဲ့အီစထရိုဂျင်ဟော်မုန်းကထုတ်လုပ်မှုနည်းမဲ့ဆိုလို့ရှိရင်အမျိုးသမီးအင်္ဂါလမ်းကြောင်းကို၆သွေးမှုပိုဖြစ်စေပြီးတော့ထိခိုက်မှုပိုပြီးတော့လွယ်ကူစေပါတယ်အီစထရိုဂျင်ဟော်မုန်းနည်းတဲ့သူတွေကတော့ရာသီသွေးဆုံးပြီးတဲ့သူတွေခလေးမွေးပြီးတဲ့နောက်ပိုင်း no time meeting တွေမမျိုးဦးအိမ်ထုတ်ထားတဲ့သူတွေသူတို့တွေကဟော်မုန်းအားနည်းသွားတဲ့အတွက်ကြောင့်မို့တချို့အမျိုးသမီးတွေမကြာခဏယောဂပိုးဝင်ပြီးတော့အဖြူစင်းတဲ့အပြင်တခါတလေသွေးတွေလည်းပါနိုင်ပါတယ်ဒီလို၆သွေးပြီးယောဂပိုးဝင်ဖို့မလွယ်ကူအောင်ဘယ်လိုကာဝယ်ရမလဲဆိုလို့ရှိရင်လိမ်ဆက်ဆန်တဲ့အခါမှာဖော်ပြပါအရေဓာတ်ကိုအခြေခံပြီးထုတ်လုပ်ထားတဲ့ချောစီကိုအသုံးပြုပေးပါအမျိုးသမီးအင်္ဂါလမ်းကြောင်းကိုဆေးကြောမယ်ဆိုလို့ရှိရင်အမျိုးသမီးအင်္ဂါလမ်းကြောင်းအတွက်သီးသန့်ထုတ်လုပ်ထားတဲ့အဆီကိုအသုံးပြုပါဒီအဆီကအမျိုးသမီးအင်္ဂါလမ်းကြောင်းတစ်ဝိုက်ကိုအဆိုဓာတ်တွေထပ်ပြီးတော့ပေးစီပြီးတော့နူးညံ့မှုကိုပေးစီပါတယ်ဒီလိုဟော်မုန်းပါတဲ့အမျိုးသမီးအင်္ဂါထဲထဲတဲ့ဆေးတောက်ကိုလည်းအသုံးပြုပေးနိုင်ပါတယ်ဒီဆေးတွေအလုံးလုံးဖို့အတွက်နည်းနည်းအချိန်ယူရပါတယ်နံပါတ်1ဆေးမျိုးစားကလိန်ဆေးရောဆေးတောက်ပါန
မျိုးလာပါတယ်ဆေးထောက်ကိုပဲဖြစ်ဖြစ်လိန်ဆေးကိုပဲတုံးပြူတာဖြစ်ဖြစ်ညစဉ်၃ဘတ်ဆက်တိုက်ထည့်ပေးပြီးတော့နောက်အပတ်တွေမှာတစ်ဘတ်ကို၂ချိန်ထည့်ပေးပါဒုတိယဆေးမျိုးစားကိုတော့ညစဉ်ဆေးတစ်ထောက်၁၄ရက်ဆက်တိုက်ထည့်ပေးရပါမယ်၁၄ရက်ပြည့်ပြီးနောက်ပိုင်းအပတ်တွေမှာတစ်ဘတ်ကို၂ချိန်ထည့်ပေးပါဒီဟော်မုန်းပါတဲ့ဆေးအသုံးမပြုခင်ဆရာဝန်နဲ့တိုင်ပင်ပါဒီဆေးတွေကိုအသုံးပြုပြီးမသက်သာဘူးဆိုလို့ရှိရင်ဆရာဝန်နဲ့တိုင်ပင်ပါတခြားနောက်ခံအကြောင်းအရာကြောင့်အဖြူစင်းတာတွေသွေးရိုစီးမှုဖြစ်တာတွေဖြစ်စေနိုင်တဲ့အတွက်ကြောင့်မို့ယောဂနောက်ခံကိုစစ်ဆေးပါဟော်မုန်းပါတဲ့ဆေးကိုအသုံးပြုလို့မရတဲ့သူတွေအသုံးမပြုချင်တဲ့သူတွေဟော်မုန်းဆေးတွေကို300ကနေခဏရပ်နာထားချင်တဲ့သူတွေဖော်ပြပါဆေးတွေနဲ့အစာထိုးပြီးအသုံးပြုပေးနိုင်ပါတယ်ပေါ်ပြပါဆေးတွေကိုကြတော့မြန်မာနိုင်ငံနဲ့တခြားနိုင်ငံတွေမှာရှာဝဲလို့ရမရမသိပါဘူးကျမရဲ့ပရိသတ်ထဲမှာနော်ဝေနိုင်ငံမှာနေထိုင်တဲ့သူတွေရှိတဲ့အတွက်ကြောင့်မို့သူတို့အတွက်ကိုပေါ်ပြပေးရခြင်းဖြစ်ပါတယ်ဒီဆေးတွေကယောဂကုသဖို့အတွက်သတ်မှတ်ထားတဲ့ဆေးတော့မဟုတ်ပါဘူးအကူဆေးပစ္စည်းအနေနဲ့ပဲသတ်မှတ်ထားပါတယ်ဒီပစ္စည်းတွေကိုယ်နိုင်ငံမှာမရှိတဲ့အတွက်ကြောင့်မို့စိတ်မပြတ်ကြပါနဲ့ဒီဆေးတွေမရှိလည်းပဲကိုယ့်ကိုယ်ကိုကြိုတင်ကာကွယ်လို့တတ်မယ်ဆိုလို့ရှိရင်ယောဂပိုးကြောင့်အဖြူစင်းမှုတွေဖြစ်လာဖို့အရာကိုင်းတော့အများကြီးတတ်တာစီပါတယ်ကိုဘက်ကနေဘလို့ကြိုတင်ကာွယ်မှုပြရမလဲဆိုလို့ရှိရင်အမျိုးသမီးအင်္ဂါ6သွေးတဲ့သူတွေရောအမျိုးသမီးအင်္ဂါမ6သွေးတဲ့သူတွေရောမဖြစ်မနေလှုပ်ဆောင်ရမယ်ကြိုတင်ကာွယ်မှုတွေကတော့အမျိုးသမီးအင်္ဂါကိုထက်ခါမဆေးပါနဲ့ယောဂပိုးကြောင့်အဖြူစင်းတဲ့အခါမှာဗာဆက်ပြာရည်ဘာမှမတုံပဲနဲ့ရိုးရိုးရည်နဲ့ပဲဆေးပေးပါလူအများစုထင်တာကအမျိုးသမီးအင်္ဂါသီးသန့်အတွက်ထုတ်လုပ်ထားတဲ့ဆက်ပြာရည်ကအကူအညီပေးတယ်လို့ထင်ကြပါတယ်အဖြူစင်းတဲ့အချိန်မှာဒီဆက်ပြာရည်တွေကိုအသုံးမပြုပါနဲ့သူလည်းပဲအမျိုးသမီးအင်္ဂါလမ်းကြောင်းကို6သွေးစီပါတယ်ဒါမှမဟုတ်လို့ရှိရင်စောစောကပေါ်ပြထားတဲ့အမျိုးသမီးအင်္ဂါလမ်းကြောင်းအတွက်တည်သန့်ထုတ်ထားတဲ့အစီကိုအသုံးပြုပေးပါရာသီလာတဲ့အခါမှာဒီလိုမျိုးယူယူအခန့်ကိုပဲအသုံးပြုပါဒီလိုအမျိုးသမီးအင်္ဂါတဲ့ထဲတဲ့အတောက်ကိုအသုံးမပြုပါနဲ့ရာသီလာတဲ့အခါအခန့်ပစ္စည်းကိုခဏလဲပေးပါတချို့သူတွေကကြာရှည်ခံအောင်အခန့်ပစ္စည်းကိုအထူကြီးဝယ်တတ်ပါတယ်အရင်ကြီးထူတာကိုအသုံးမပြုပါနဲ့ခပ်ပါးပါးကိုပဲအသုံးပြုပြီးတော့ခဏလဲပေးပါမလဲပဲနဲ့ကြာရှည်စွာထားမယ်ဆိုလို့ရှိရင်ယောဂပိုးဝင်လွယ်ပါတယ်အတွင်းငံပေါင်းမိကနေပြီးတော့အမို့တွေကျန်နေတက်တဲ့အတွက်ကြောင့်မို့အဝတ်လျှော်တဲ့အခါမှာ60ဒီဂရီနဲ့အဝတ်လျှော်ဆက်ကိုလျှော်ပေးပါမြန်မာနိုင်ငံမှာနေထိုင်တဲ့သူတွေအနေနဲ့အဝတ်လျှော်ဆက်တွေကိုအသုံးမပြုကြတာများတဲ့အတွက်ထမိန်တွေအတွင်းငံပေါင်းမိတွေစကတ်တွေကိုအသုံးပြုတဲ့အရာအားလုံးမီးပူတိုက်ပေးပါအထူးသဖြင့်အတွင်းငံပေါင်းမိတွေကိုမီးပူပူနဲ့တိုက်ပေးပါဝါကိုးနဲ့ထုတ်ထားတဲ့အမျိုးသမီးအတွင်းငံပေါင်းမိကိုဝယ်သုံးပါမြန်မာနိုင်ငံသူနိုင်ငံသားတွေအနေနဲ့အိမ်သာသွားပြီးတဲ့နောက်ပိုင်းရေကိုအသုံးပြုတဲ့အတွက်ကြောင့်မို့ရေကနေရရှိတဲ့အဆိုဓာတ်ရဲ့အမျိုးသမီးအင်္ဂါလန်းချောင်းတဝိုက်ကအပူချိန်ရဲ့ကြောင့်မိုးတွေကိုပို့ပြီးတော့ပွားစေပါတယ်အိမ်သာသွားပြီးတဲ့နောက်ပိုင်းစက်ကူနဲ့ချောက်အောင်တုပ်ပေးပါအဝတ်စားပိုတိုင်မှုကြောင့်ရားရံမှုတွေဖြစ်တဲ့အတွက်အရင်ကျက်တဲ့တွင်းငံပေါင်းမိအကျက်တွေယူယူပေါင်းမိတွေဥပမာချင်းပေါင်းမိကျက်တွေမဟုတ်ပါနဲ့ရေချိုးတဲ့အခါမှာဖြစ်ဖြစ်အမျိုးသမီးအင်္ဂါကိုဆေးကြောတဲ့အခါမှာဖြစ်ဖြစ်ဘယ်တော့မှရေတွေကိုအမျိုးသမီးအင်္ဂါထဲပြန်ပြီးတော့မဆေးကြောပါနဲ့ရေတွေကိုအောက်ဘက်ကိုပဲဆင်သွားအောင်ဆေးကြောသွားပါအမျိုးသမီးအင်္ဂါဆေးကြောပုံဆေးကြောနည်းတွေနဲ့ပတ်သက်ပြီးတော့အရင်ကဗီဒီယိုတစ်ခုပြုလုပ်ထားပါတယ် link ထပ်ပြီးတော့ပေးထားပါမယ်အဲ့ဒီကနေဝင်ကြည့်လိုက်ပါအကူအညီအများကြီးရစေပါတယ်ပေါ်ပြပါမို့နဲ့ဘက်တီးရီးယားတွေကလိမ်ဆက်ဆံရာကနေတဆင်ကူးတာမဟုတ်တဲ့အတွက်ကြောင့်မို့တခါမှလိမ်မဆက်ဆံဘူးတဲ့သူတွေလည်းဖြစ်ကြပါတယ်ယောဂကုသပြီးတဲ့နောက်ပိုင်းမှာလည်းပဲခဏပြင်ဖြစ်တာတွေရှိပါတယ်ယောဂကုသပြီးနောက်ပိုင်းဘက်တီးရီးယားကြောင့်ပြင်ပြီးတော့ဖြစ်မဲ့ဆိုလို့ရှိရင်လိန်ဆက်ဆံတဲ့အခါကိုယ်နှုံးကိုအချိန်တစ်ခုပေးပြီးတော့အသုံးပြုကြည့်ပါလိန်စေးလိန်တဲ့အခါအရေပြားတဲ့စိတ်ဝင်အောင်လိန်ပေးပြီးအမျိုးသမီးအင်္ဂါအတွင်းဘက်အဝမှာရောအပြင်ဘက်မှာရောတပြင်လုံးလိန်ပေးပါလာမေးထားတဲ့မိဘအနေနဲ့ပတ်သက်ပြီးတော့အားလုံးဖြည့်ပေးလိုက်တယ်လို့မျှော်လင့်ပါတယ်လာမေးထားတဲ့အတွက်ကြောင့်မို့လဲအားလုံးကိုကျေးဇူးတင်ပါတယ်အမျိုးသမီးယာသည်စင်တာနဲ့ပတ်သက်ပြီးတော့နောက်ပိုင်းဗီဒီယိုထပ်လုပ်ပေးပါမယ်နောက်လာမယ့်ဗီဒီယိုမှာအစာအသောက်နဲ့ပတ်သက်ပြီးတော့ဗီဒီယိုလုပ်ပေးပါမယ်ကျန်းမာရေးနဲ့ပတ်သက်တဲ့အစာအသောက်ရွေးချယ်ပုံရွေးချယ်နည်းတွေကိုလုပ်ပေးဖို့စစောကလေးကစီစဉ်ထားပါတယ်ဒါပေမဲ့အဖြူစင်းတာနဲ့ပတ်သက်ပြီးတော့လာမေးတဲ့သူများတဲ့အတွက်ကြောင့်မို့ဒီအဖြူစင်းတာကိုပဲအရင်ဆုံးလုပ်ပေးလိုက်ပါတယ်ဒီဗီဒီယိုကိုကြည့်ပြီးအဖြူစင်းတာနဲ့ပတ်သက်ပြီးကောင်းကျိုးတွေဘယ်လိုရှိလဲယောဂပိုးဝင်တဲ့အခါဘယ်လိုဆိုးကျိုးတွေရှိပြီးတော့ဘယ်လိုကုသမှုတွေယူရမလဲဆိုတာတိလောက်ပြီလို့ယုံကြည်ပါတယ်ကျမနာမည်ကတော့နော်ဝေးဖော်မှုဆေးဝါးပညာရှင်ဖာမါစစ်တယောက်ပါကျမပြုလုပ်ထားတဲ့ကျန်းမာရေးနဲ့ပတ်သက်တဲ့စာပေတွေဗီဒီယိုတွေကိုကြည့်ရှင်နေဆိုလို့ရှိရင်ကျမရဲ့ Facebook page ကိုဝင်ရောက်ကြည့်ရှုနိုင်ပါတယ်
ဒီဗီဒီယိုကကိုယ့်အတွက်အသုံးဝင်မယ်ဆိုလို့ရှိရင်ကိုယ့်ရဲ့မိတ်ဆွေတွေကိုလည်းပြန်ပြီးတော့မျှဝေပေးပါအားလုံးကိုကျေးဇူးတင်ပါတယ်